Yasanga song yerana. Tanga mia song yerana. Yerana mia domado ne dagawa. Miba sia the mado ah. Yodi mia no la o mo bishako buzo. Pum yo manda yo grojom pedo. Yerana dia banama takisa karawa gudoka sedana. Tada pinya varia dojo. Mimido di doshia donda ado. Mohamana Madi Amyeni Apyado Nibbandhu Lakao Dukha Kadhin Chonyeya Apyado Nibbandhu Lakao Tathau Ngaya Gidita Buddha Alangdadu Choya Denya Nyeya Apyado Nibbandhu Lakao Mimiro Adiya Di Guzi Kunga Jinja Jogo Atokja Zapyado Dana Dita Sirena Kani Dekawa Vipatana Nyandi Lemyan Zwa Menyan Do Jesu Biyue Neighbor, though yellow, yellow, memo, bill, and the future of a sea. Other not only in the tongue, I chose at the cone. Crane in the tongue, Sashikone, Ibella, Sully, and Nick. Sunny Nima. Sangamunang and Bodagaya Dukara, my chanda ji. Uzi Brana, Nayaka, Sara Piaji, Mia Ute Tayu, Jimba Bilo, and she's a leeching meow. Then Jandu, a date and the Yasakamba, my Jenny. Jenny by this are the Yamia Celebido. Jesus will be my Pibare. Naga Diana Nyanga Kanasai Biro Diara Bo Ligru Piobi Yodiza Naujabo Ponyro Tato Ambare Yes, I'll be at the Gangromia G. Tadanama Pari Tu Chacha Shidre Pari Tu Tu Chacha Hoja Tadale, Sora Kajara Tandra Rima Jenny Jare Tandra Ki Deri Adwe Doka Muse only Jondu Nijayare Doka Deri Adwe Doka Ma Nyain Biro E Nyain Jin Sore Chanda Doka Yabu Tago Tika Tabiro ဟောကြားထားပါတယ်အင်းငိမ့်တဲ့ချမ်းသာတစ်ခုရဖို့မြတ်စွာဘုရားကထုတ်တယ်ဟောကြားထားတယ်အင်းငိမ့်တဲ့ချမ်းသာဆိုတော့အင်းငိမ့်မှုဆိုတာပူလောင်မှုရဲ့ဏီကုန်သည်အင်းငိမ့်မှုပါ ပူလောင်နေစရာဘာပြောတာလဲဆိုတော့ကိလေသာရှိရင်ပူလောင်တာပဲကိလေသာရှိလို့ပူလောင်နေတာကိလေသာရှိလို့ဒုက္ခတွေများနေတာအဲ့ဒီကိလေသာကိုပယ်တတ်နိုင်လို့ရှိရင်အငြိမ့်မှုရမယ်ပူလောင်မှုရဲ့ဏီကုန်သည်အငြိမ့်မှု အရိလိုပဲကိလေသာတို့ရဲ့ကုံဆုံးချုပ်ဆုံးတဲ့အချိန်ဟာအငြင်းခြင်းဆိုတဲ့အငြင်းတက်ရတဲ့အချိန်ပါပဲအရိသဘောတရားကိုဘုရားရှင်ကတော်မြတ်ကြီးမပွင့်ခင်ကမိဇ္ဈိမတိသလို့ခေါ်တယ်မိဇ္ဈိမတိုင်းတနည်းအိန္ဒိယမှာ အချို့ချက်သောပုဂ္ဂိုလ်တွေကအဲ့ဒီလိုပဲအကြမ်းမြင်အဖြစ်တော့သဘောပေါက်ကြတယ်သူကိလေသာရှိလို့ပို့ထောင်တာဒီကိလေသာကိုတတ်ရမယ်ဒီလိုတော့သူတို့လက်ခံကြတယ်အချို့တော့ပဲပေါ့လေဒါပေမဲ့လို့လည်းပဲဘလို့နီးနဲ့ကိလေသာတတ်ရမလဲဆိုတာသူတို့သိနားမလဲကြအောင်အဲ့ဒါကြောင့်မလို့သူတို့နီးသူတို့ဟာနဲ့ကိလေသာကိုတတ်ကြ တချို့တချို့ပုဂ္ဂိုလ်တွေက
กิริตาဆိုတာကိုกิริตาအများကြီးတဲ့မှာလောဘဆိုတဲ့တဏှာကိုပဲသူတို့ကกิริตาဖြစ်နေသဘောပေါက်ကြတယ်အဲ့ဒီတဏှာလောဘကိုပယ်သတ်လိုက်လို့ရှိရင်ဉာဏ်နဲ့กิริตาတွေလည်းပဲအလိုလိုအင်းကြီးလိမ့်မယ်လို့သူတို့ကဒီလိုထင်ကြဘာဖြစ်လို့တော့ဆိုတော့ရေပုံရအဖြစ်အများအမြင်ပေါ့လေရေပုံရအဖြစ်ကြည့်လိုက်မယ်ဆိုလို့ရှိရင်လည်းပဲတစုံတရာကိုလိုချင်တဲ့တာရတဲ့တမဲ့တဲ့နှစ်သက်တဲ့အဲ့ဒါကတဏလိုချင်တဲ့ပစ္စည်းကိုရရင်လည်းပဲအဲ့ဒီလိုချင်တဲ့ပစ္စည်းကိုမဆုံးရှုံးစေခြင်းဘူးသိမ့်ပိုက်ထားခြင်း ਨੇ ငါဟာငါဟာ ਨੇ သိမ့်ပိုက်ထားခြင်း ਨੇ ငါဟာငါဟာ ਨੇ သိမ့်ပိုက်ထားတာကဒိဋ္ဌိဆုံးရှုံးသွားလို့ရှိရင်ဝမ်းနဲ့ပူဆွေးမှုဖြစ်တယ်အဲ့ဒါကဒေါသတွေးဝိမိန်မောမှုဆိုတာဖြစ်လာတယ်အဲ့ဒါကမောဟဒါအများနာလည်းထားတဲ့အတိတ်ပဲလေးပေါ့နော်အဲ့ဒီတော့ဒီကိလေသာတွေရဲ့ပင်ရင်းဟာတဏှာတဏှာရှိတဲ့အတွက်ဒိဋ္ဌိဖြစ်လာတယ်ဒေါသဖြစ်လာတယ်မောဟဖြစ်လာတယ်ဒါကြောင့်မလို့ကိလေသာအလုံးရဲ့ရေတောင်းမြစ်သည်တဏှာအဲ့ဒီတဏှာကိုပယ်သတ်လိုက်နိုင်ရင်ကျန်တဲ့ကိလေသာတွေတက်အကုန်လုံးငြိမ်းမယ်ဒါကသူတို့အမြင်ပေါ့လေဘုန်းကြီးတို့ဗုဒ္ဓဘာသာရဲ့သဘာဝအဘိဓမ္မာရဲ့သဘာဝကတော့ကိလေသာရဲ့ရေတောင်းမြစ်ကအဝိဇ္ဇာမတူဘူးနော်ကိလေသာရဲ့ရေတောင်းမြစ်ကပါလဲအဝိဇ္ဇာအမှန်မသိလို့အမှန်မသိမှုဆိုတဲ့အဝိဇ္ဇာကြောင့်ကျန်တဲ့ကိလေသာတွေဖြစ်တယ်ဘာကိုအမှန်မသိလဲဆိုရင်ယုံနာခန္ဓာဆိုတဲ့သဘာဝအမှန်ကိုမသိတာအမှန်သဘာဝအမှန်တရားကသစ္စာအဲ့ဒီသစ္စာကိုမသိတာမသိတာကအဝိဇ္ဇာမသိတဲ့အခါကျတော့လိုချင်တဲ့လိုချင်တာကတဏှာမသိလို့လိုချင်တယ်ဆိုပေမဲ့လို့လည်းပဲအဲ့ဒီလိုချင်တာဘာတူလဲလို့မရင်ငါလိုချင်တာအာယုံ၅ပါးကိုငါခံစားခြင်း ਨੇ အဲ့ဒီအာယုံတွေကိုငါသိမ့်ပိုက်ခြင်း ਨੇ ငါပိုင်ဆိုင်ခြင်း ਨੇ ငါဆိုတာဘာလို့လဲဒိဋ္ဌိဒီတော့အဝိဇ္ဇာနဲ့တဏှာကြာမှာဘာတူရှိနေတယ်လဲဒိဋ္ဌိရှိနေတယ်เนาะဒါသွားပုံလေးမတူတာပြောပါတယ်ဟာလားအခုနောက်တော့သွားတာကတစ်မျိုးအခုသွားတာကတစ်မျိုးဗုဒ္ဓရဲ့ပြိဓမ္မာအလိုရဘေကစအဝိဇ္ဇာကစမသိဘူးဘာကိုမသိအမှန်ကိုမသိယုတ်ဆိုတာလဲအမှန်တရားနာမ်ဆိုတာလဲအမှန်တရားဖြစ်သဘောဆိုတာလဲအမှန်တရားပြက်သဘောဆိုတာလဲအမှန်တရားအဲ့ဒီယုံနာကိုဘလူမမပိုင်ဘူးဘလူမတိမ့်ပိုက်ထားလို့မရဘူးဒါလည်းအမှန်တရားပဲမမှန်ဘူးလားမှန်လားဘလူတွေတိမ့်ပိုက်ထားလို့ရလဲဘလူမတိမ့်ပိုက်ထားလို့မရဘူးဘလူမငါးပဲငါးဆက်ပစ္စည်းဖြစ်နေတိမ့်ပိုက်ထားလို့မရဘူးနော်အဲ့ဒီယုံနာတရားတိမ့်ပိုက်ထားလို့မရယုံတင်သာမကဘူးဘလူနဲ့ပတ်သက်တယ်မေးတော့ဘလူနဲ့မှလည်းမပတ်သက်ဘူးဒီအသွေးသားအယိုအကျော်ဆိုတဲ့ပုံမှန်သရခန္ဓာကြီးရှိရင်အဲ့ဒီတည်းမှာယုံနာနေဖြစ်လာတာပဲအဲ့ဒီအသွေးသားအယိုအကျော်သိပနေရင်ပုဂ္ဂိုလ်တ attva လို့တိတိကျကျပြောလို့ရလားမရပါဘူးနော်ပုဂ္ဂိုလ်ဆိုတာတ attva ဆိုတာလူဆိုတာနတ်ဆိုတာခွေးချက်ငါတိရိစ္ဆာန်ဆိုတာဒါကလူတွေကနာမည်ပေးထားတာပါသူကတော့သူတဘာဝနဲ့သူဖြစ်စင်တဲ့သူအကြောင်းအကျိုးဖြစ်စင်တဲ့ဖြစ်လာကြတာကြီးပဲအတိတ်ကံဆိုတဲ့သင်္ခါရကြောင့်ပစ္စုပန်မှာဝိညာဉ်တွေဖြစ်တယ်နာယုတ်တွေဖြစ်တယ်ဝိညာဏယုတ်အကြောင်းပြုတ်ပြီးတော့ဥဒုတွေအာဟာရတွေနဲ့ပေါင်းစပ်ပေးလိုက်တဲ့အခါကျတော့အတိတ်ကာလကဖြစ်လာကြတာကကံဆိုတဲ့သင်္ခါရ
ပစ္စုပန်ဘဝမှာစဖြစ်တာကစိတ်ဆိုတဲ့ဝိညာဉ်ကံရယ်စိတ်နောက်ထပ်ကြုံတွေ့ရတာကဟုတ်တို့တတ္တဝါတို့ရဲ့တဘာဝအာဟာရကိုသုံးဆောင်လိုက်တဲ့အခါကျတော့အာဟာရရဲ့ထောက်ပံ့ရသွားတယ်အဲ့ဒီကံရယ်အဲ့ဒီစိတ်ရယ်အဲ့ဒီဥဒုရယ်အဲ့ဒီအာဟာရရယ်ဘယ်လိုမျိုးလဲ အဲ့ဒီလေးမျိုးကြောင့်ဒီယောက္ခန္ဓာကြီးကြီးထွားလာတာဟုတ်လားယောက္ခန္ဓာကြီးကြီးထွားလာတာအဲ့ဒီယောက္ခန္ဓာကြီးတခုကြီးထွားလာဖို့အတွက်ကံလည်းပါတယ်စိတ်လည်းပါတယ်ဥဒုလည်းပါတယ်အာဟာရလည်းပါတယ်ဒါတဘာဝဘဝဖြစ်စဉ်လေးတွေကိုပြောပြတာနော်အတိတ်ကံကလူဘဝကိုပို့ပေးလိုက်လို့လူရဲ့မိခင်ဝမ်းမှာလာပြီးတော့ဖြစ်ရတာ လူမိခင်ဝမ်းမှာလာဖြစ်လာလို့လူရဲ့ပုံမှန်တရားလေးဖြစ်လာတာဟုတ်တယ်မလားအတိတ်ကံကခွေးရဲ့မိခင်ဝမ်းကိုပို့ပေးလိုက်ရင်ခွေးပုံမှန်တရားလေးဖြစ်လာမှာပဲဒါဘယ်လိုလုပ်ယူလို့ရလဲဘယ်လိုမှလုပ်ယူလို့မရဘူးအတိတ်ကံကပြုတ်ပြင်သွားတာနော်ကံနဲ့ကံအကျိုးပေးသူကနဲ့သူပြစ်ချလိုက်တာပုဂ္ဂိုလ်တ္တဝါမပါဘူးအတိတ်ကံကနေပြီးတော့နတ်ဘုံပို့ပေးလိုက်ရင် နိုင်ရဲ့ပုံမှန်တရားနေဖြစ်သွားမယ်ဒီတော့ဟောဒီပုံမှန်တရားနေဖြစ်လာတဲ့အကြောင်းဟာနံပါတ်1ကကံဘယ်သူကမှလာပြီးတော့ဖန်တီးနေတာမဟုတ်ဘူးတစုံတရာသောပုဂ္ဂိုလ်ကနေပြီးတော့မင်းလူဖြစ်စေတည်းနတ်ဖြစ်စေတည်းငရဲကြစေတည်းဘယ်သူကမှလာဖန်တီးပေးနေတာမဟုတ်ဘူးအတိတ်ကံကပြစ်ချလိုက်တာအတိတ်ကံကပို့ပေးလိုက်တာအတိတ်ကံကပို့ပေးလိုက်တော့ဘဝတစ်ခုမှာစပြီးရလာတာက စိတ်စိတ်ဆိုတဲ့ဝိညာဉ်ပါဠိကဘယ်လိုဆိုလဲပါဠိကသင်္ခါရပစ္စယဝိညာဏဟုတ်တယ်မဟုတ်လားသင်္ခါရဆိုတာအတိတ်ကံဝိညာဉ်ဆိုတာကပစ္စုပန်ဘဝရဲ့အစဆုံးစိတ်ကံရဲ့စိတ်ရဟိုဒီနှစ်ခုရသွားပြီနော်အဲ့ဒီလိုရတဲ့အခါကျတော့အဲ့ဒီစိတ်ခလေးက ဘလုကမိနေတယ်ဆိုတော့ယုတ်ကိုမိနေတယ်ဝိညာဏပစ္စယနာမရူပံယုတ်ဆိုတဲ့တဘာဝရဲ့နာဆိုတဲ့တဘာဝရဲ့ဒါလေးတွေပေါင်းဆက်သွားတယ်အဲ့ဒီလိုပေါင်းဆက်သွားမိတဲ့အခါကျတော့အဲ့ဒီမှာနောက်ထပ်ဘာကြောင့်တရားတွေတိုးလာတယ်ဆိုရင်ဥဒုဆိုတဲ့ပောင်းခြင်းเนาะဥဒုဆိုတဲ့ပောင်းခြင်းအခြေအနေလေးတွေဟုတ်လား လူပုံရောက်တော့လူပုံရဲ့ခြေနေနတ်ပုံရောက်တော့နတ်ပုံရဲ့ခြေနေလူပုံရဲ့ရင်မြေတောတောင်ရာသီဥတုနတ်ပုံရောက်တော့နတ်ပုံရဲ့ရင်မြေတောတောင်ရာသီဥတုစသည်ဖြင့်ပေါ့ဒါလေးတွေကလည်းဟောဒီပုံမှန်တရားလေးတတ္တဝါလေးတစ်ခုကိုကြီးထွားအောင်လုပ်ပေးနိုင်တဲ့အကြောင်းတစ်ခုပဲဒါတွေမဲ့လာဆိုတော့မဟုတ်သေးဘူးအာဟာရမိခင်ကနေနှုတ်ကြွတိုက်ကြွတဲ့အာဟာရ အခြားကြသောအစအစာတွေစားတဲ့အာဟာရအဲ့ဒီအာဟာရကနေပဲဖြစ်ဖြစ်နဲ့ခန္ဓာကိုယ်ကြီးကြီးထွားအောင်လုပ်ပေးလိုက်တာမူလစင်းမြစ်ကကံကံကနေပြီးတော့မိခင်ဝမ်းကိုပို့ပေးလိုက်တယ်ရောက်လာတော့စိတ်ပြီးတဲ့အခါကျတော့ဟူတူနောက်တစ်ခုကအာဟာရအဲ့ဒီလိမျိုးကပုံဖော်ပေးလိုက်တာနဲ့တတ္တဝါတဝူဖြစ်လာတာလူစရာလဲဒါပဲ နတ်စရာလဲဒါပဲခွေးချင်းကတိစသရာလဲဒါပဲဒီယုတ်ခန္ဓာကြီးဖြစ်ချင်းရဲ့အကြောင်းတရားကအလုံးတဘုံဇာနဲ့ပဲဘာတွေလဲကံရယ်စိတ်ရယ်ဥဒုရယ်အာဟာရယ်ဒီလေးမျိုးပဲဟုတ်တယ်မလားဒီလေးမျိုးပဲဒါဖြင့်ဒီကံကလည်းပုဂ္ဂိုလ်တ္တဝါဟုတ်ရလားစိတ်ကလည်းပုဂ္ဂိုလ်တ္တဝါဟုတ်ရလားဥဒုကလည်းပုဂ္ဂိုလ်တ္တဝါဟုတ်လားအာဟာရကလည်းပုဂ္ဂိုလ်တ္တဝါဟုတ်လား အဲ့ဒီအကြောင်းတရားလေးမျိုးကမှပုဂ္ဂိုလ်တ္တဝါမဟုတ်ဘူးဆိုရင်ဖြစ်လာတဲ့ဒီခန္ဓာကိုယ်ကြီးကိုလည်းပုဂ္ဂိုလ်တ္တဝါလို့ပြောလို့ရပါမလားမရပါဘူးဘလို့ပိုင်တယ်လဲမေးရင်ဘလို့မှမပိုင်ဘူးဘလို့နဲ့ပတ်သက်တယ်လဲမေးရင်ဘလို့နဲ့မှမပတ်သက်ဘူးအကြောင်းတရားကြောင့်ဖြစ်လာတဲ့အကျိုးတရားတွေကြီးပဲဟုတ်လားအကြောင်းတရားကြောင့်ဖြစ်လာတဲ့အကျိုးတရားတွေကြီးပဲဘလို့နဲ့မှမပတ်သက
ီငါပိုင်တယ်
Di lo pilih lara aku. Amanga, kau di mana jauh lara ram mana? Dabi me, ngalau yuraga mahobu, kaya, seye, udu ye arai. Di lima mabahwe ne belu be lulu. Pe jauh dia ini ne belu be piubin piubin, belu be pandi pandi. Kala mabahwe seye mabahwe udu le mabahwe arai le mabahwe soye. Tadawa dewu pshiko ma pshinai bu. Ada mula. Hari jauh dia lima masih lo. Tadami matongkara bukuri miyajibhe. Mabula. Eno yada jami janyadole be lūdai tadami tongkara mahabu. Pabilore kan se hudu ahara ajaundiya lemyo chudelo. Ara jamalo tadami ka ngamuidhara tadami be ngapayne lo tirutopyo lo miyahu. Dikhana goji ka ngakhana goji be ngapayne lo tirutopyo lo miyahu. Paluma mabayu. No? Paluma. Paluma mabai musra, balu bai dalam meye, kaya, seye, uru ye, hara. Arilu emak mada mati dah kah balu le? Awiza. Emak mada mati dah kah jaro? Apa ini lu tenare? Kau ngau salu tenare, raga diti, no? Awiza kah sa, alemah diti wenai de. Diti kah wen biru celai lai de kah jaro? Diri esuan ye bama mudi biro, tenane doa asra pelar. Diri ga, diri ye tambo ga, ngada soye tambo ga demio, ngatu soye tambo ga demio. Ada mula, ngane pada de ngaya wangwe, ni ko monama soye diri ga demio. Eh ngane pada de ngatengai je soye diri ga demio. เอองาเนี่ยป้ามาไม่ปฏิเสธปกุศลเองเดี๋ยวก็จะมีงาเนี่ยยันดูศลเองเดี๋ยวก็จะมีเดี๋ยวก็มีมือมุขเข้าไปรักเขาด้วยเดี๋ยวก็จะมีก็เจริญแล้วนับไปก็งานะนับไปก็งางาส่วนนั้นน้องมามางาตางาตมีตุยน้องมามางาดูงาดูมาตุยน้องมามางาไม่สวยตุยน้องมามางาเนี่ยป้ามาไม่ปฏิเสธปกุ ตัวยาหน้ามาจาระงายยันตุเส้นเส้นกูเหรอล่ะบลูก็ทำมาเป็นไรเลยเดี๋ยวก็ทำมาเป็นไรจ้าปลาวไปเดี๋ยวก็ทำมาเป็นทำมาไปอารมณ์ดีตัวทำมาได้ได้หดลามีรอตะคุ้มมาหมอบงาดับเบี้ยวเบี้ยวงาดมีเบี้ยวเบี้ยวงาดูงาดูมาเบี้ยวเบี้ยวงาไม่สวยงายันตุไปเบี้ยวเบี้ยวบลูไปเบี้ยวเบี้ยวอารมณ์อะไรกันจะอุปเชิดา เสียงพี่ด่าอุรุจังพี่ด่าหาเรื่องพี่ด่าอะไรจังเนี่ยลิมิวจังพี่บ้าเย็นเนี่ยบ้าพี่ลูเด็ดที่กันเนี่ยบิดอ่ะมิวมิวทำมาเบียดเลยส่วนยังมาดีลูกบ่ฮอดมั้งล่ะการเสือดูหาเรื่องจังที่ลิมิวจังพี่เดือดสระกูมาดีลูกบ่มาดีรับลูเลยเฮ้ยจ้าคนอะไรงานเนี่ยปัตตาเดือดสระแต่บุรีทำมาด่ากันเด็ดที่ เดี๋ยวที่เนี่ยดามบุตรมาเลยเดี๋ยวข้าจะรอเจ้าหน้าดามบุหัวตุยเอล่ะมาดูบาบุมาดูบาบุเนาะมาดูบาบุแล้วก็จีมาตัดวารีก็ชิดเดชสุภีเมฆข้าตั้งข้าตบีก็ชิดเดชเนี่ยงาดูงาดูมาก็ชิดเดชเปลุนีเนี่ยมามาดูบุงาไม่สุก็ชิดเดชมาดูไหนบุเนาะงาเนี่ยบ้ามามาบัตเตอร์เดี๋ยวปกโกก็ชิดเดชมาดูบุยันดูก็ชิดเดชมาดูบุอเมียวเมียว เส้นเลือดมันก็อาบุลากว่าด้วยล่ะงาตั้งงาตมีสระงาเนี่ยปัตตาลูดางาเนี่ยปัตตาลูงาตั้งงาตมีพี่เนื้อด้วยเชี่ยละงาเนี่ยด่าลงว่ามันปัตตาบุษย์ส่วนยังพลาวเบตตาตมีลูนั่นแม่ขันท้าบีแม่เข้าใจมั้งล่ะพลาวเบตตาตมีลูนั่นแม่ขันท้าบีแม่งาเนี่ยบ้ามามันปัตตาบุษย์ส่วนยังเช็คกันเดียวเนาะงาเนี่ยปัตตาเดชสุร ตาเดมีเสกุชิดเอชิกาเดมิวงานเนี่ยบ้ามามันปัตตาบุษย์ส่วนยังชิดเอชิกาเดมิวไอ้รออาลุงโอเดี๋ยวที่กาตั้มมาเดชสุภีเมเป็นยังไงรองาเวงาสุรเดมบุเนจีบีรอเดี๋ยวที่ดามุจิ้งกวาดวาระกันเองงามุเนเดี๋ยวที่ดามุเดมิวพิจดวาบีกันเองงาชิดเอเดี๋ยวที่ดามบุเดมิวพิจดวาบีเนาะเดนาดามุกาเลดีได้ไหมกันเอง
ငါနဲ့ပတ်သက်တယ်ဆိုရင်တဏှာရဲ့အခြေအနေလေးကတမျိုးဖြစ်သွားပြီ။ဟာခနေ့ငါနဲ့မပတ်သက်တော့ဘူး။ဘလို့မှငါကြည့်လို့မရဘူး။ငါနဲ့ကင်းကွာသွားပြီ။ငါနဲ့ဘာမှမပတ်သက်တော့ဘူး။ဆိုရင်တဏှာတမှုကလည်းပါလေ။ခွာသွားပြီ၊ရော့သွားပြီ။တဏှာတမှုရော့တယ်လို့ဒေါသတမှုကလည်းပါဖြစ်သွားလေ။ခွာသွားတာပဲ။ဒေါသတမှုကလည်းခွာသွားတာပဲ။နော်။မိမိကိုယ်ကိုမိမိခန္ဓာကိုယ်မိမိကိုယ်တိုင်တစုံတရာနော်ဒုက္ခရောက်လို့ဖြစ်တဲ့ဆင်းရဲခြင်းခြင်းနဲ့မိမိသာသမီဒုက္ခရောက်လို့ဖြစ်တဲ့ဆင်းရဲခြင်းခြင်းမတူဘူးသာသမီဖြစ်လို့ဆင်းရဲတဲ့စိတ်ဆင်းရဲတဲ့ဆင်းရဲခြင်းနဲ့ဒုရီဒုမာရီဖြစ်တဲ့ဆင်းရဲခြင်းဒုရီဒုမာရီနဲ့ပတ်သက်လို့ဖြစ်တဲ့ဆင်းရဲခြင်းမတူဘူးအဲ့ဒီတဲ့တာမန်မိတ်ဆွေတငယ်ချင်းဖြစ်တဲ့အပေါ်မှာဖြစ်တဲ့ဆင်းရဲခြင်းမတူဘူးတမမိတ်ဆွေတငယ်ချင်းပုံမှာဖြစ်တဲ့ဆစ်ဆင်းရဲခြင်းတဲ့ကိုနဲ့ဘာမှမပတ်သက်တဲ့ပုံကိုလမ်းဘေးကပုံကိုတယောက်အဲ့ဒီသူနဲ့ပတ်သက်ပြီးတော့ဆစ်ဆင်းရဲစရာတွေ့လို့ဆစ်ဆင်းရဲခြင်းနဲ့တွေ့ရလားရန်သူဆိုရင်တော့ပူဆိုးသွားပြီပေါ့ဟုတ်တယ်မို့လားဒိဋ္ဌိရဲ့တန်ဖို့ကွာသွားတဲ့အတွက်တဏှာရဲ့တန်ဖို့ကလည်းကွာသွားတယ်တဏှာရဲ့တန်ဖို့ကွာသွားတဲ့အတွက်ဒေါသရဲ့တန်ဖို့ကလည်းကွာသွားတယ်တဏှာများများအဲ့ဒီပုံမှာအဲ့ဒီပုံကိုပုံမှာတဏှာများများရှိလေသူနဲ့ပတ်သက်တဲ့ဆင်ဆင်ရဲ့ခြင်းတွေများများဖြစ်လေပဲသူနဲ့ပတ်သက်တဲ့အချစ်တွေရော့လေသူနဲ့ပတ်သက်တဲ့ဆင်ဆင်ရဲ့မှုတွေရော့လေပဲစိုးရင်ရမှုတွေတူပါမလားမတူဘူးเนาะအချစ်များတဲ့ပုံကိုပုံမှာစိုးရင်နဲ့စိုးရင်ချက်နဲ့အချစ်နည်းတဲ့ပုံကိုပုံမှာစိုးရင်နဲ့စိုးရင်ချက်တူရလားမတူဘူးတဏ္ဍံဘူကွာလို့ဒေါသတံဘူကွာသွားတာမူလကဘာလဲအဝိဇ္ဇာအဝိဇ္ဇာရဲ့နောက်မှာဒိဋ္ဌိဒိဋ္ဌိနောက်မှာတဏ္ဍတဏ္ဍနောက်မှာဒေါသဒါကဘုန်းကြီးတို့အဘိဓမ္မာဒေသနာကလာတဲ့ခန္ဓာဖြစ်စဉ်ဟုတ်တယ်မဟုတ်လားအဲ့ဒီဒါရီခန္ဓာဖြစ်စဉ်နေမိမိတို့ရဲ့တဏ္ဍမှာနေတူတူဝဖြစ်လာတဲ့အခါကြတော့နော်ဘုန်းကြီးတို့အဲ့ဒီခန္ဓာဖြစ်စဉ်တွေကိုဘုန်းကြီးတို့ပရိသတ်တွေကအမှန်တိုင်ယနေ့သိနိုင်ကြသလားမေးတော့မသိနိုင်ကြဘူးเนาะအဲ့ဒီလိုမသိနိုင်ကြသည့်အတွက်ဒီခန္ဓာတွေနဲ့ပတ်သက်တဲ့လွတ်မြောက်မှုတွေဘုန်းကြီးတို့ပရိသတ်တွေဘယ်လိုမှရှားဖွေဖို့မစဉ်းစားကြဘူးရလည်းမရကြဘူးချမ်းသာစေချမ်းသာမှန်တွေမရကြဘူးငြိမ်းချမ်းမှုတွေမရကြဘူးเนาะအဲ့ဒီတော့ဘုန်းကြီးတို့ကုဏမူလစကားပြန်ပြောပါမယ်ဘောဓဘာသာကလွယ်လို့အခြားအခြားသောပုဂ္ဂိုလ်တွေကအခုလို့ငြိမ်းချမ်းမှုတွေမရတာဟာကိလေသာကြောင့်ဒါကိုလက်ခံတယ်เนาะဘုန်းကြီးတို့ပရိသတ်တွေလည်းကုဏလို့ငြိမ်းချမ်းမှုတွေမရတာဘလို့ကြောင့်လဲကိလေသာကြောင့်ဒါပေမဲ့ပုံစံချင်းကတော့မတူဘူးဘုရားဘာသာကဘုရားရဲ့အဆိုအမိပဲပြောကြပါစို့နော်ဘုရားရဲ့ပြောလို့ရင်ဆိုလိုချက်ကဒီပူလောင်မှုတွေစဖြစ်လာတာဘလူကြောင့်လဲမူလကအဝိဇ္ဇာအဝိဇ္ဇာပြီးတော့မှဒိဋ္ဌိပြီးတော့မှတဏှာပြီးတော့မှဒေါသဒီတော့ပယင်းမူလကဘလူတော့ဒီလိုဆိုရင်ဘလူကိုအရင်တတ်ရအဝိဇ္ဇာကိုအရင်တတ်ဒါကအမြင်မတူတဲ့အတွက်လုံပုံကန်ပုံလည်းမတူဘူးเนาะအခုနပုဂ္ဂိုလ်ကြီးကြတော့လောကကြီးမှာငြိမ်းချမ်းမှုတွေမရှိဘူးဒုက္ခတွေများတယ်ပူလောင်မှုတွေများတယ်ပူလောင်မှုတွေများတာကိလေသာကြောင့်အဲ့ဒီကိလေသာတွေအားလုံးထဲမှာသူတို့နားလည်ထားတာကဘယ်ကိလေသာကိုနားလည်ထားလဲဆိုတော့အရင်ဆုံးနံပါတ်1ကတဏ္ဍာဟုတ်တယ်မဟုတ်လားတဏ္ဍာနံပါတ်1ကတဏ္ဍာနော်တဏ္ဍာဖြစ်လို့ဒေါသတွေဖြစ်လာတယ်ဒေါသတွေဖြစ်လာတဲ့အခါကျတော့ဘာဖြစ်လာလဲငါကိုယ်တိုင်စိတ်ဆင်းရဲလာတယ်ဆိုပြီးတော့ဒိဋ္ဌိတွေဖြစ်လာတယ်အတူဝမင်းမုံမှုတွေဖြစ်လာတဲ့အခါကျတော့မောဟတွေဖြစ်လာတယ်ပယင်းကတဏ္ဍာဗုဒ္ဓရဲ့အဘိဓမ္မာဗုဒ္ဓရဲ့တရားတော်မှာကပယင်းကဘယ်လိုလဲအဝိဇ္ဇာဟောအဖြစ်ရှားပေါ်ခြင်းမတူဘူး
အဲ့ဒါဗုဒ္ဓရဲ့သဘောကဗုဒ္ဓရဲ့ဟောကြားချက်ကအဓိကသည်အဝိဇ္ဇာအဝိဇ္ဇာကအဓိကဖြစ်တဲ့ဘုလူကိုတတ်မလဲအဝိဇ္ဇာကိုတတ်အသူတို့ကြတော့အဓိကကဘုလူလဲတဏ္ဍတဏ္ဍကအဓိကဆိုတော့သူတို့ဘုလူတတ်မလဲတဏ္ဍကိုတတ်မယ်တတ်ပုံတန်ဤလေးမတူဘူးနော်အဲ့တော့သူတို့ကတဏ္ဍကိုအဓိကထားတဲ့အတွက်တဏ္ဍကိုပဲတတ်ရမယ်တဏ္ဍကိုတတ်တဲ့အခါကျတော့တဏ္ဍတတ်ပုံတန်ဤလေးတွေသူတို့မှရှိတယ်ဘယ်နှမျိုးရှိတယ်လဲဆိုတော့နှစ်မျိုးရှိတယ်ဟုတ်တယ်မဟုတ်လားနှစ်မျိုးရှိတယ်နံပါတ်1ကဘာလဲဆိုလို့ရှိရင်တဏှာဆိုတာဘာသဘောရှိတော့လိုချင်တဲ့သဘောပေါ့နော်အာယုံတစ်ခုကိုခံစားခြင်းတဲ့သဘောအဆဲအာယုံကလေးကိုခံစားခြင်းနဲ့အတအာယုံကလေးကိုခံစားခြင်းနဲ့အနအာယုံကလေးကိုခံစားခြင်းနဲ့အယတအာယုံကလေးကိုခံစားခြင်းနဲ့တွိတိစီအာယုံကလေးကိုခံစားခြင်းနဲ့လောကအလုပ်တွေအများကြီးပဲရှိတယ်။အာယုံခံစားတဲ့လုပ်တွေလုပ်ငန်းတွေအများကြီးပဲ။အဲ့ဒီအများကြီးကိုလောကလုပ်ငန်းအနေနဲ့တော့မပြောတော့နဲ့။အဘိဓမ္မာသဘောတရားအရာခြုံကြည့်လိုက်မယ်ဆိုရင်၅မျိုးပဲရှိတယ်။အစင်းကိုခံစားခြင်းနဲ့အတန်ရဲ့အာယုံကိုခံစားခြင်းနဲ့အနတ်ဆိုတဲ့အာယုံကိုခံစားခြင်းနဲ့အယတာဆိုတဲ့အာယုံကိုခံစားခြင်းနဲ့ဒုတိယဆရာဆိုတဲ့အာယုံကိုခံစားခြင်းနဲ့ဒီ၅မျိုးပဲရှိတယ်။ဘလုံးနဲ့ခံစားတဏှာနဲ့ခံစားတာဟုတ်တယ်မလားအဲ့ဒီတော့သူတို့ကဘလုံးယူဆတယ်လေဆိုတဲ့အခါကျတော့ဒီလောက်တော့ဒီတဏှာကဒုက္ခတွေပေးနေလို့ရှိရင်ဒီတဏှာကိုတတ်မှဖြစ်မယ်ဒီတဏှာဘလုံးတတ်မလဲဆိုလို့ရှိရင်အစင်းကိုခံစားခြင်းနဲ့တဏှာဒီတဏှာရှိလို့ဒီအစင်းတွေရအောင်ရှာရတယ်ရအောင်ရှာတဲ့အတွက်ရတယ်ရပြန်တော့လေတိမ့်ပတ်ရတဲ့ဒုက္ခရှိတယ်ဆုံးရှုံးသွားတော့လေစိတ်ဆင်းရဲရတဲ့ဒုက္ခရှိတယ်။အဲ့ဒီတော့ဘာလို့မလဲဒီတဏှာအတွက်ကိုနံပါတ်၁သူတို့အမြင်ပါအပြည့်အဝတခါတည်းမုံလို့အောင်ခံစားပလိုက်ဟုတ်တယ်မဟုတ်လားအစင်းအာယုံကိုလည်းမုံလို့အောင်ကြည့်ပလိုက်ဒါဆိုရင်နောက်ထပ်ဒီတဏှာမလာတော့ဘူးအတ္တအာယုံနဲ့ပတ်သက်ရင်လည်းမုံလို့အောင်နားထောင်ပလိုက်ဟိုတချို့တချို့တွေလို့ပေါ့နော်တချင်းလေးတွေပေါ့နားထောင်ခြင်းနဲ့တခါတည်းနေရောညောတကထတ်တလဲလဲနားထောင်နားထောင်မှများတော့ဘာဖြစ်သွားလဲမုန်းသွားတာနောက်တော့နားမထောင်ကျင်တော့ဒါမျိုးပေါ့နော်အနတ်အာယုံနဲ့ဒီတိုင်းပဲမုန်းလို့အောင်ခံစားပလိုက်နောက်တော့ခံစားခြင်းနဲ့စိတ်မရှိတော့အယတာအာယုံကိုလည်းဒီတိုင်းပဲမုန်းလို့အောင်စပလိုက်မုန်းလို့အောင်စပလိုက်ရင်နောက်ထပ်စားခြင်းစိတ်မရှိတော့အတွေ့အထိအာယုံကိုလည်းဒီလိုပဲမုန်းလို့အောင်ခံစားပလိုက်အတွေ့အထိနောက်ထပ်ခံစားခြင်းနဲ့စိတ်မရှိတော့အဲ့ဒီလိုအာယုံ၅ပါးကိုအပြည့်အဝเนาะလိုတာတဲ့ပို့ပြီးတော့ခံစားပလိုက်လို့ရှိရင်ဒီတဏှာတွေနောက်ထပ်မလာတော့ဘူးဒီလိုကောเนาะအဲ့ဒါကိုဘုန်းကြီးတို့မြတ်စွာဘုရားသခင်ကရမပွင့်လာတဲ့အခါကျတော့အဲ့ဒီနိလန်းကိုသူကသိထားတယ်အဲ့ဒီသဘာဝတရားကိုမြတ်စွာဘုရားကသိထားတယ်အဲ့ဒီလိုသိထားတဲ့အခါကျတော့သူကအဲ့ဒီသဘာဝအဲ့ဒီလိုတဏပက်တဲ့လုပ်ငန်းကိုဘယ်လိုနာမည်ပေးလဲအတ္တကိလအာကာမဒုက္ခလိကနိယောဂဘယ်လိုလဲလဲကာမဒုက္ခလိကနိယောဂနီးဟုတ်တယ်မလားအဲ့ဒီနီးနဲ့ဒီတဏကိုပက်တဲ့လို့ကတော့မင်းတို့ဘယ်လိုမှတတ်လို့မရဘူးမြတ်စွာဘုရားကနော်အာယုံအစင်အာယုံကိုဝတ်အောင်စိတ်ကြက်ခံစားပလိုက်အတ္တအာယုံအနတ်အာယုံအယတာအာယုံဒုတိယအာယုံစိတ်ချခံစားပလိုက်အဲ့ဒါဆိုရင်တခါတည်းယုံမုံညင်းငွေသွားလိမ့်မယ်နောက်တခါခံစားခြင်းနဲ့စိတ်မရှိတော့ဘူးအဲ့ဒီဆိုရင်ဒီတဏှာကုန်သွားပြီဒီလိုကိုနော်အဲ့ဒါကိုဘုရားရှင်ကရမြတ်ကြီးကလက်ခံလားဘယ်လက်ခံမလဲအမြင်ချင်းကဒုမမဒုပဲကိုဟုတ်တယ်မလားအမြင်ချင်းကမဒုတဲ့အခါကျတော့ပယ်သဘောပယ်တန်ဒီကိုတူရလားမတူဘူးအဲ့ဒီတော့မြတ်စွာဘုရားကပွင့်လာတဲ့အခါကျတော့ယောစာယံကာမိတုကာမဒုက္ခလိကနိယောဂောဟိနောကာမောပုတ္တသနိကောနာရိယောအနတ္တံဟိတောနော်မင်းတို့ဒီနည်းနဲ့တဏကိုပယ်တတ်လို့ကတော့ဘယ်နည်းနဲ့မှတဏမသိနိုင်ဘူးအဲ့ဒီနည်းကကာမဒုက္ခလိကနိယောဂနိအမြဲတမ်းယုံညံ့တဲ့နိပုရုဇဉ်ပုဂ္ဂိုလ်တွေနော်ပြုလို့လေပြုလို့ထားရှိတဲ့နိတကယ်အရိယာတော်ကောင်းတွေပြုတဲ့နိမဟုတ်ဘူးဟုတ်တယ်မလားဒါကြောင့်မလို့အဲ့ဒီနည်းနဲ့ဒီကိရိတာကိုပသက်ယုံတဲ့ကိရိတာသိပါမလား
မသိရင်ညဉ့်ညံ့မှုတကယ်ရပါမလားမရဘူးတဲ့အဲ့တော့ဘုန်းကြီးတို့ပြိတ္တတွေကဘယ်နဲ့တော့အဲ့ဒီနီးကိုအဲ့ဒီနီးနဲ့ကိလေသာကိုပယ်သဖို့ဆိုတဲ့သဘောထားကိုဘုန်းကြီးတို့ပြိတ္တတွေကခဏလက်ခံသလားလက်မခံဘူးလားကိုယ့်အနေကိုဆုံးဖြတ်ပေါ့နော်အဲ့ဒီနီးနဲ့တို့ကိလေသာကိုပယ်သမယ်ဆိုလို့ရှိရင်ဒီကိလေသာသိနိုင်မသိနိုင်ပြန်စဉ်းစားပေါ့သိနိုင်မလားမသိနိုင်ပါဘူးမသိနိုင်ပါဘူးအဲ့တော့အမြင်အာယုံမဆွတ်နိုင်ပဲနဲ့ကိလေသာအမြင်အာယုံကိုမဆွတ်နိုင်ပဲနဲ့အဲ့ဒီအမြင်အာယုံကိုပဲထထလဲလဲကြည့်ရုံနဲ့ဒီကိလေသာသိမသိအနတ်အာယုံအတ္တအာယုံကိုထထလဲလဲအဲနားထောင်ရုံနဲ့ကိလေသာသိမသိအနတ်အာယုံကိုအယတာအာယုံကိုတွေးရစရာအာယုံကိုမသိပါဘူးဒါကြောင့်မလို့ဘုန်းကြီးတို့ဝိပဿနာတရားပွဲတွေမှာစက္ကန့်ပွဲတွေမှာအများအားပြောတယ်အမြဲတမ်းထည့်တယ်ပြောပါတယ်ဒီမှာလည်းပြောပါတယ်ဝိပဿနာတရားလို့တကယ်တော့အထုံနေမယ်ဆိုရင်အာယုံ၅ပါးကိုအလိုမလိုက်ပါနဲ့ဒါကမ္မဒုက္ခနိကနိယောဂနိဟုတ်တယ်မို့လားအမြင်အာယုံကိုဥစ္စာမပေးပါနဲ့အတ္တအာယုံကိုဥစ္စာမပေးပါနဲ့အနတ်အာယုံကိုဥစ္စာမပေးပါနဲ့အယတာအာယုံကိုလည်းပဲဥစ္စာမပေးပါနဲ့တွေးရစရာအာယုံကိုလည်းဥစ္စာမပေးပါနဲ့ဒီလိုမို့လားဘုန်းကြီးတို့မြန်မာနိုင်ငံမှာတော့အများဖြင့်ဆိုလို့ရှိရင်တော့ဒီမဲ့အာယုံတွေကဒီလောက်မဟုတ်ဘူးအရသာအာယုံရဲ့နေစရာထိုင်စရာအာယုံရဲ့အဲ့ဒီနှစ်ခုကတော့ယောဂီအတော်များများကအတော်ကိုရွေးချယ်တတ်တဲ့သဘောရှိတယ်ဟုတ်တယ်မလားအတော်ကိုရွေးချယ်တတ်တဲ့သဘောရှိတယ်အရသာအာယုံနဲ့ပတ်သက်လို့လည်းပဲရိတ်သားတွေမှာတောယုံတန်ယုံနဲ့ဆိုလို့ရှိရင်သူတို့သိပြီးတော့ဘဝင်မကြောက်နော်ရိတ်သာသာပြောနေတာတကယ်တကယ်ကြွေးတယ်မွေးတယ်အခါကျတော့ဟာယောဂီပဲဒီလောက်ဆိုရင်တိုင်းထွားပြီးတော့တောက်ပြီးဒီလိုသွားလို့လို့မရဘူးရှံပဲမှဟုတ်တယ်မလားကောင်းကောင်းကြွေးမှနော်ဘယိတာကတော့ညံ့လိုက်တာဘယိတာကတော့ကောင်းလိုက်တာဒီလိုသူတို့ကလာတယ်အဲ့ဒါကြောင့်မလို့ဒီအာယုံနောက်ကိုလိုက်နေလို့ရှင်ဒီတဏ္ဍသိပါမလားဒီအာယုံနောက်ကိုလိုက်ပြီးတော့တဏ္ဍတတ်တဲ့ဤသာနီးတော့ကာမဒုက္ခနိကနိယောဂနိဒါကြောင့်ဘုန်းကြီးကဒီမှာလည်းပြောတယ်နော်ဝိပဿနာတရားရှုနေတဲ့ပုဂ္ဂိုလ်ဒီအစာတော့ဒီမစားပါနဲ့ပြီးမှစခြင်းစားပါဟုတ်တယ်မလားအစာလေးပြည့်စားလိုက်တရားလေးပြည့်ထိုင်လိုက်အစာလေးပြည့်စားလိုက်တရားလေးပြည့်ထိုင်လိုက်ဘယ်တော့မှတရားမရဘူးအဲ့ဒီပုဂ္ဂိုလ်နော်ဘယ်တော့မှတရားမရဘူးဘုန်းကြီးတို့ယောဂီတွေမှတ်ထားရေလောက်တော့တောက်ခြင်းတောက်ဘုန်းကြီးတို့ရန်ကုန်ဇဗုဒ္ဓရိဗိမာန်မှာတရားပွဲကျင်းပတဲ့အခါကျတော့အခုလိုပဲအစာတော့ဒီကျွေးခြင်းရတယ်မကျွေးနဲ့ဘုန်းကြီးကပြောတာလေမကျွေးနဲ့ရေပဲတားတော်ပြီဟုတ်တယ်မလားရေလောက်ဆိုတော်ပြီရောက်လာတာကနေကတနာကြီးပြန်မကညနေ9နာရီသူ့အိမ်ပြန်ဆလို့ရတယ်ကိစ္စမရှိဘူးဘာမှမကျွေးနဲ့တခါတည်းပိတ်ထားလိုက်တာနင်းမလို့ရှိရင်ဗဇာထက်မှာအရသာလေးတကူရှိနေတာနဲ့တရားထိုင်တဲ့အခါမှာအာယုံကအဲ့ဒီကိုမရောက်တော့အဲ့ဒီအရသာစီကိုပဲစိတ်ကရောက်နော်အဲ့ဒါကြောင့်မလို့အာယုံနောက်ကိုတကောက်ကောက်လိုက်နေခြင်းသည်ဘာနည်းလဲကာမတုခဏိကနိယောဂနိအဲ့ဒီနည်းနဲ့ဝိပဿနာတရားအထုတ်လို့ရှိရင်ညာတက်ပါမလားမတက်ပါဘူးဘာဖြစ်လို့တော့တဏ္ဍမသိလို့ဟုတ်တယ်မလားဝိပဿနာတရားအထုတ်တယ်ဆိုတာတခြားအလုပ်လုပ်တာလားကိလေသာတတ်တဲ့အလုပ်လားကိလေသာတတ်တဲ့အလုပ်ဖြစ်တဲ့အတွက်ကိလေသာအားပေးတဲ့အလုပ်နဲ့ကိလေသာတတ်တဲ့အလုပ်ဆိုတာဘုန်းကြီးတို့ပရိသတ်တွေဆန့်ကျင်ပဲမှတ်ဘူးလားဆန့်ကျင်ပဲဒါလည်းပြောလို့သာပြောနေရတာပါမြန်မာနိုင်ငံမှာတော့နော်ရိတ်သားတွေရိတ်သားတွေဟာတရားစကားပွဲဆိုအပြိုင်ဆိုင်စားတွေကျွေးနေကြတာနော်အပြိုင်ဆိုင်စားတွေကျွေးနေကြတာဒါလည်းဘလုံးမပြောမရတော့လဲကြည်နေရတာပေါ့လေဟုတ်တယ်မို့လားတကယ်ကတော့ဒီအာယုံနဲ့ကိလေသာတတ်တဲ့အလုပ်ကတခြားစီပဲကဲကျွေးတိစရာအာယုံနဲ့ပတ်သက်လို့ကောတဲ့ဒီမှာတော့သိပ္ပန္နာမရှိဘူးညာဧယောဂီမရှိလို့ဟိုမှာကတော့ညာဧယောဂီရှိတဲ့အခါကျတော့တော်ကြဘယ်လိုနေရာမျိုးနေရမှာတော့ဂရင်ကဘယ်လိုလဲအခင်းကဘယ်လိုလဲပကရှိသလားအဲကွန်ရှိသလားဟာတခါတယ်နော်အဲကွန်ရှိတဲ့အခါဆိုလူနေတာဓမ္မယုံထဲမှာတော့မှပဲနေရာကောင်းကောင်းလေးမှဟာတကြွတကြွပုဂ္ဂိုလ်သလိုရှိရင်ကလထိုင်လေးနဲ့မှအသက်ကြီးလို့ယောဂါရှိလို့ကလထိုင်ထိုင်တဲ့ပုဂ္ဂိုလ်
အတွက်ကလထန်လေးချပေးထားပါတယ်ဘာယောဂာမှမရှိတဲ့ပုဂ္ဂိုလ်ကလည်းတက်ထိုင်နေတာပဲဟုတ်တယ်မဟုတ်လားအဲ့ဒီလိုတွေးတိစရာအာယုံနဲ့ပတ်သက်လို့အဲ့ဒီလောက်တဏှာရဲ့အလိုလိုက်နေမယ်ဆိုလို့ရှိရင်အဲ့ဒီပုဂ္ဂိုလ်တရားရဖို့တိတ်တော့မလွယ်လာဘူးเนาะဘာနည်းတယ်လဲကာမဒုက္ခနိကနိယောဂနိเนาะဒီကာမဒုက္ခနိကနိယောဂနိကိုမြတ်စွာဘုရားသခင်ကရမကြီးကဘယ်လိုပြောဟိနောကမ္မောပရောဇနိကောအနာရိယောအနာရတ္တဟိတောဒီနည်းနဲ့တော့ကျေးဇူးမများနိုင်ဘူးတဲ့ကိုယ့်ကိုယ်ကိုထိုက်တင်သလောက်အာယုန်တွေကိုလျှော့ပြီးတော့အပင်မခံပြီးတော့အဆင်းရခံပြီးတော့ကြိုးစားမှအဆင်ပြေမယ်တဲ့မဟုတ်ဘူးလားကဲဒါဖြစ်ရင်အဆင်းရခံပြီးတော့ကြိုးစားပြန်တော့ကောမလောက်အဖဲနဲ့အပင်မနဲ့ခံနေပြန်ရင်ကောအိန္ဒိယမှာဖျားလက်ထက်တုန်းကဖျားမပွက်ခင်ကတည်းကနော်အတ္တကိလံပဋ္ဌာန်ယောဂနီးဆိုတဲ့ကိုယ့်ကိုယ်ကိုညှင်းဆဲတဲ့နီးတွေနဲ့ကျင့်တယ်ကျင့်စဉ်တယ်မရှိဘူးလားရှိတယ်ရှိတယ်နော်ခြေတော်တစ်ချောင်းနဲ့ထောင်းပြီးတော့အာကျန်တဲ့ခြေတော်ကခါမှတခါတည်းဒူးပေါ်တင်းခြေတော်တစ်ချောင်းနဲ့ထောင်းတခါတည်းလက်တွေမြှောက်ပြီးတော့အဲ့ဒါကိုတခါတည်းမရင်မလဲအောင်တိတိချာချာငြိမ်ပြီးတော့နေတဲ့ကျင့်စဉ်မျိုးဟာခန္ဓာကိုယ်မှာဘာယောဂမှမရှိဘဲနဲ့ဓာလိနဲ့လှီးထားပြီးတော့အနာလေးဖြစ်အောင်လုပ်ပြီးတော့စစ်စစ်နဲ့နာနေတဲ့ပုံစံမျိုးအနာမှာမိဖို့ကြီးတွေဖိုးပြီးတော့မိဖို့ကြီးနဲ့ကပ်ပြီးတော့မိဖို့ခံနေတဲ့ပုံစံမျိုးနော်နေဖို့ကြီးကျဲကျဲတဲ့မှာထွက်ပြီးတော့တခါတဲ့အခင်မရှိပါမရှိနဲ့နေရောင်ကိုကြည်ပြီးတော့အဲ့ဒီလိုနေတဲ့ပုံစံမျိုးအစင်းရခံပြီးတော့ကျင့်တာ။ဘာရွယ်ချက်နဲ့ကျင့်တော့ဆိုရင်အခုနပြောခဲ့တဲ့သူတို့ရဲ့တဏ္ဍာမှာရှိတယ်။ကိလေသာတော့ဘာကိလေသာလဲ။တဏ္ဍာကိလေသာသူတို့ကတဏ္ဍာကိလေသာတတ်ချင်တာကိုဟုတ်တယ်မဟုတ်လား။တဏ္ဍာကိလေသာတတ်ချင်တာ။နံပါတ်၁ကဘယ်လိုပုံစံနဲ့တတ်လဲ။ဘယ်လိုပုံစံနဲ့တတ်လဲ။အစင်းအာယုံကိုအဝအပြဲခံစားပြီးတော့တဏှာကိလေသာတတ်တယ်အတ္တအာယုံကိုအဝအပြည့်ခံစားပြီးတော့တဏှာကိလေသာတတ်တယ်အနတ်အာယုံအယတာအာယုံတွိရိစရာအာယုံတွေကိုအဝအပြည့်ခံစားပြီးတော့တဏှာကိလေသာတတ်တယ်ဒီနည်းနဲ့သူတို့တဏှာကိလေသာကိုတတ်ချင်တယ်အောင်မြင်ရလားမောင်မြင်ဖို့ပေါ့နော်အစာတော့တွေဝါပြည့်ခံစားပြီးတော့တဏှာကိလေသာတတ်တဲ့ပုဂ္ဂိုလ်တွေတဏှာကိလေသာသိတာမသိတာတော့မသိဘူးတရားနာရင်တော့ငိုက်နေတာတော့သိကြတယ်ဟုတ်တယ်မလားတရားနိုင်တော့ငိုင်းနေကြတာပဲအဲ့ဒီနည်းနဲ့လဲကိလေသာမသိဒဏ္ဍာကိလေသာမသိတယ်လို့ကိုယ်ကိုယ်ကိုဆင်းရဲခံပြီးတော့မစားဘဲနဲ့ကျင့်နေမရိပ်ဖက်နဲ့ကျင့်နေမတောက်ဖက်နဲ့ကျင့်နေမလိုအပ်ဖက်နဲ့အပြင့်ထန်ကျင့်နေဒါမျိုးတွေကကိလေသာသိရဲ့လားသိပါဘာကိလေသာတတ်တာလဲတတ်တာကိုကဘုန်းကြီးတို့ပရိသတ်တွေအဓိကယူရပြီးတတ်တာကိုကသူကဘယ်ကိလေသာတတ်နေတာတဏှာကိလေသာကိုတတ်နေတာမဟုတ်လားဟုတ်တယ်မဟုတ်လားတဏှာကိလေသာကိုအဓိကတတ်နေတာဆိုတော့ဒီနည်းနဲ့တတ်တဲ့တတ်တာကိုလေမြတ်စွာဘုရားသခင်ကရမကြီးကအားပေးရလားအားမပေးဘူးဘာနည်းလို့ခေါ်လဲအတ္တကိလမထနိယောဂနည်းမအိပ်ဘူးမစားဘူးဟုတ်လားမအိပ်ဘဲကျင့်တယ်မစားဘဲကျင့်တယ်တတ်တတ်လို့ကျင့်တယ်ဟာတခါတည်းခန္ဓာကိုယ်တခါတည်းတဏှာမှနေထိုင်ပြီးတော့လုံးဝမထဘဲနဲ့ကျင့်တယ်အိန္ဒိယမှာတချို့တချို့ယောဂီဆရာကြီးတွေဆိုလို့ရှိရင်နော်တောထဲမှာမြေပြင်မှာပေါ့အဲ့ဒီလိုထိုင်ပြီးတော့နှွေရောမိုးရောဆောင်းရောကျင့်လိုက်တာဘလောက်အထိကျင့်တယ်လဲဆိုလို့ရှိရင်မိုးရွာလာတော့လဲမိုးရွာတဲ့အတိုင်းနေအနာကနေမျက်တွေပေါက်ခန္ဓာကိုယ်တစ်ခုလုံးအပေါ်ကနေဖုံလွှမ်းပြီးတော့ဘေးကနေကြည့်ရင်ခြုံပေါ်ကြီးလိုမြင်ရတယ်လူမမြင်ရဘူး။ဘာဖြစ်လို့တော့ဆိုတော့လူကမထာပဲနဲ့စီမသွားဝမ်းမသွားပဲနဲ့အစာမစားပဲနဲ့ထိုင်ကျင့်နေတယ်။နော်။အထိုင်ကျင့်နေတဲ့အခါကျတော့ဘေးကမျက်တွေကဖုံးပြီးတော့ချုံပိုကြည့်လို့ဖြစ်သွား။အဲ့ဒီလောက်အထိကိုသူတို့ကျင့်တာ။ဒီ2နာရီ3နာရီ4နာရီ5နာရီ6နာရီဆိုတာမပြောနဲ့။နေရောညာရောလနဲ့ချီနှစ်နဲ့ချီပြီးတော့ကျင့်တာ။ဘလောက်ပဲကျင့်ကျင့်။တဏှာကိလေသာမသိနိုင်တဲ့ကျင့်စဉ်ဆိုလို့ရှိရင်မြတ်စွာဘုရားချီးကျူးလားဘာကျင့်စဉ်လို့ခေါ်လဲအဲ့ဒီတော့ဘုရားမပွင့်ခင်တုန်းကခေါ်ဘုရားလက်ထက်မှာတုန်းကခေါ်အခုအထိခေါ်မိစိမဒေသလို့ခေါ်တဲ့အိန္ဒိယဒေသမှာ
အဲ့လိုအပင်မခံပြီးတော့ကျင့်တဲ့ပုဂ္ဂိုလ်တွေမရှိဘူးလားရှိလားရှိတယ်။ဒါပေမဲ့သူတို့ကဘာကိရိတာတတ်တော့အဲ့ဒီလောက်အပင်မခံကျင့်လို့ရှိရင်တဏှာမလာတော့ဘူး။မစားပဲကျင့်လို့ရှိရင်စားအစာနဲ့ပတ်သက်တဲ့ကိရိတာတဏှာမလာတော့ဘူး။မကြည့်ပဲကျင့်ရင်တကယ်အစင်းနဲ့ပတ်သက်တဲ့ကိရိတာမလာတော့ဘူး။နားမထောင်ပဲနေရင်အနံ့နဲ့ပတ်သက်တဲ့ကိရိတာမလာတော့ဘူး။စသည်ဖြင့်ပေါ့နော်။ဒီလောက်ကြမ်းကြမ်းတန်းတန်းဘာမှနော်ဟိုအခင်းမရှိဘာမရှိဒီနေရာကြီးမှာဟလာလာပေါင်းများစွာရပ်ပေါင်းများစွာနေပြီးတော့ကျင့်ရင်အတွေးအထိနဲ့ပတ်သက်တဲ့ကိရိတာမလာတော့ဘူးငြိမ်သွားပြီငြိမ်သွားပြီလို့သူတို့ကအဲ့ဒီလိုယူဆပြီးတော့ကျင့်တာအဲ့တော့နံပါတ်၁ကအာယုံကိုအလွန်အကဲခံစားပြီးတော့တဏှာတတ်တဲ့ဤနံပါတ်၂ကအဲ့ဒီတဏှာမလောက်အောင်ခန္ဓာကိုယ်ကိုညှင်းဆဲတဲ့ဤဤဘယ်နဲ့ဤလဲအဲ့ဒီနှစ်နည်းလုံးကိုမြတ်စွာဘုရားလက်ခံသလားလက်ခံပါဘူး။နံပါတ်1နည်းကိုဗာဏိတို့ခေါ်လဲကာမဒုက္ခလင်္ကနိယောကနိပဲတယ်။နံပါတ်2နည်းကိုဗာဏိတို့ခေါ်လဲနိယောကနိဒါကိုလည်းမပဲဘူးလားပဲလားပဲတယ်နော်ဘုန်းကြီးတို့မြတ်မနေငါမဟိုရှိတုန်းကဖတ်စာကိုထဲမှာကြားဘူးတဲ့ငါးသုံးကောင်လို့ပေါ့ဟလားငါးသုံးကောင်ကြားဘူးတယ်မလားတဏ္ဍာရက၅၃កောင်ကိုဖယ်ထားထားလေထဲမှာထားပြီးတော့ဒီထဲမထားဘူးဘယ်လိုထားတော့ကတ်ကလေးလေကတ်ဆိုတာရှိတယ်ဒါကတော့ဘုန်းကြီးတို့ဟိုအရာဝတီနဲ့နေဖို့တဲ့ပုံကိုယ်တွေကပုံသဘောပေါက်ပါတယ်ဝါလေးတွေနဲ့ကတ်ကလေးတွေလောက်ထားတာနော်ကတ်ကလေးတွေလောက်ပြီးတော့ကတ်ဆိုပေမဲ့တဏ္ဍာရဲ့လေဆိုတော့တေးသေးချာချာပြည့်ပြည့်စုံစုံဒီလိုမဟုတ်ဘူးကျိုးတာကကျိုးပဲ့တာကပဲ့ပေါက်တာကပေါက်ပေါ့နော်အဲ့ဒီတော့မှရေကလည်းရှိသေးတယ်။ငါးလေးတွေထည့်ထားတဲ့အခါကျတော့ငါးမသိအောင်မလုပ်ထားရ။ရေထည့်ထားရတာကိုရေမရှိရင်ငါးသိသွားမှာကို။အဲ့တော့ငါးသုံးကောင်ကိုဒီလေထဲမှာကောက်အောင်မှထားပြီးတော့နောက်ထပ်ငါးဆက်ပြီးတော့ရှာနေတယ်။အဲ့ဒီလိုရှာတဲ့အခါကျတော့အဲ့ဒီငါးသုံးကောင်ထဲမှာနော်။ငါးတဲ့ကောင်ကဒါဘယ်လိုလုပ်တော့ဆိုတော့ကြိုးစားလို့ရှိရင်တော့ဒီတက်ကနေကလွတ်မှာပဲဆိုပြီးတော့တခါတည်းတဖြတ်ဖြတ်နဲ့ထတာခုံတာခဏခဏထတာခုံတဖြတ်ဖြတ်နဲ့ခုံတဲ့အခါကျတော့နောက်တော့တင်္ဂါတွေကကတ်ခင်းမောရောက်လာလဲပြန်ချလိုက်ကတ်ခင်းမောရောက်လာလဲပြန်ချလိုက်ဒီငါးပဲကြည့်လိုက်တော့လေဒီငါးပဲကျန်တဲ့ငါးတွေကငြိမ့်နေတာဒီငါးကဒီလောက်တောင်မှပဲမနေနိုင်တဲ့ငါမထူပါဘူးဆိုပြီးတော့အိမ်ရောက်အောင်အရှင်မသေးတော့ဘူးဘလို့လို့လဲတက်ရုံးနဲ့တခါတည်းလေဦးကောင်းမတင်ပြီးတဲ့ရုံနဲ့ချလိုက်တာတည်သွားအောင်တကောင်ဟုတ်တယ်မလားအဲနောက်တစ်ကောင်ကငါကတော့အေးစိစိပဲလွတ်ချိန်တန်ရင်လွတ်မှာပေါ့ဆိုပြီးတော့ဘာလို့လဲငြိမ်းနေတာငြိမ်းနေတာနော်အဲ့ဒီလိုငြိမ်းနေတဲ့ငါလည်းမရှိဘူးလားရှိလားအဲ့ဒီငါကြတဲ့အခါကျတော့နော်ရေထဲမှာအေးစိစိပဲမှိန်ပြီးတော့ငြိမ်းနေတာအဲ့ဒီလိုညင်နေတော့ဘာမှအန္တရာယ်မရှိဘူးအိမ်ပြန်ရောက်သွားတဲ့အခါကျတော့အိမ်ကအိမ်ရှင်မကတင်္ဂါတရဲ့ဇနီးကနေပြီးတော့ကတ်ကိုဖွင့်ကြည့်လိုက်တဲ့အခါမှာအဲ့ဒီငါတော့တွေ့တယ်တွေ့တဲ့အခါတော့ကြပြားသေးကောက်ယူပြီးတော့သူ့မှာရှိတဲ့အလေးနဲ့ခေါင်းကိုရက်လိုက်တာသူလည်းမသိဘူးလားသိသွားလားသိသွားတယ်နော်ငါးတဲ့ကောင်ကတော့အဲ့ဒီလိုမဟုတ်ဘူးသူကအလိုက်သိင်ရသိင်လေးကြည့်တယ်အလိုက်သိင်ရသိင်လေးဆိုတာကတဖြတ်ဖြတ်လည်းမခုံဘူးဘာမှမလုပ်ဖက်နဲ့လည်းငြိမ်းမနေဘူးဘလောလောတယ်လဲဆိုတော့သူကဒီထဲမှာညံလေးသုံးပြီးတော့အချိန်အခါကိုစောင့်တန်ခါတကနေပြီးတော့ဘာလို့တလဲကွန်ပစ်တာကွန်ပစ်တယ်ဆိုတာကလှေပေါ်ကနေမတ်တက်ရပြီးတော့ပိုက်ကွန်ကိုရေထဲကိုလှန့်လန့်ပစ်တာနော်အဲ့ဒီတော့ပစ်တဲ့အခါတော့အာယူပြီးပစ်တဲ့အခါကျတော့ကဲပြောသားမအောင်တန်ခါတဲ့ကွန်ပစ်တာလေရှိတဲ့တဲ့ကိုပြစ်တာလားနောက်တဲ့ပြစ်တာလားဘေးကိုပြစ်တာလားဟောဒါတော့သိတာပဲနော်အဲ့ဒီလိုဘေးကိုပြစ်တဲ့အခါကျတော့လေကတစ်ဖက်မဆောင်းဘူးလားဆောင်းတာအဲ့ဒီလိုဆောင်းသွားတဲ့အခါကျတော့လေရဲ့အဆောင်းပါနော်ခုနကတော့ပေါက်နေတဲ့ကတ်ကလေးကကျိုးနေတဲ့နေရာလေးကလည်းရှိတယ်သူကအဲ့ဒီဘက်ကိုဆောင်းလာတယ်လေအချိန်လေးကြာရောခုန်ထွက်လိုက်တာမလုပ်ဘူးလားလွတ်သွားလွတ်သွားတယ်ဒါတင်္ဂါသီရဲ့ငါးသုံးကောင်ရဲ့ပုံပြဟုတ်တယ်မဟုတ်လားအဲ့ဒါလေးနဲ့သိတူတာပဲဘုန်းကြီးတို့ပြည့်တတ်တယ်
ကာမတုခဏိကနေယောကနီးနဲ့မှိန်ပြီးတော့အာယုံတွေကိုအပြစ်အဝအကြိုက်ခံစားတဲ့ပုဂ္ဂိုလ်ကလည်းပဲမှန်သလားမမှန်ဘူးသူကလည်းပဲတစ်ချိန်ကြာလို့ရှိရင်ကိရိတာရနှိမ့်ဆက်ခံပြီးတော့အပယ်လေးပါမရောက်ဘူးလားရောက်လားရောက်တာပဲအဲ့ဒီလိုမဟုတ်ဘဲနဲ့အတ္တကိလမထနေယောကနီးနဲ့ခုနတုန်းကတစ်ဖြက်ဖြက်ခုံနေတဲ့ငါးကဲတို့အငြိမ်းမနေပဲနဲ့အပင်မဆင်းရခံပြီးတော့တော့ခန္ဓာကိုယ်ကိုမြေမြို့နှိမ့်ဆက်ပြီးတော့ကျင့်တဲ့ပုဂ္ဂိုလ်ကလည်းအမှန်ရောက်ရလားမရောက်ဘူးကိလေသာနှိမ့်ဆက်ပြီးတော့သူလည်းပဲတစ်ချိန်ကြာရင်အပယ်လေးပါရောက်ရတာပဲဒီတော့ဘာလို့မလဲတဏ္မာဒိဋ္ဌိဆိုတဲ့မှန်ကန်တဲ့အသိလေးနဲ့အလိုက်သိအရာသိလေးသွားတတ်ဖို့လိုတယ်ဟုတ်တယ်မဟုတ်လားဘာတယ်လဲအလိုက်သိအရာသိလေးသွားတတ်ဖို့လိုတယ်အဲ့ဒီတော့မြတ်စွာဘုရားသခင်ကရမယာကြီးကဒီနည်းနှစ်မျိုးကိုကျင့်သုံးရမယ်ပြောတာလားပယ်ရမယ်ပြောတာလားပယ်ရမယ်ဣတိခောဘိခဝေဥဘောအန္တေအနုပက္ခမဒီနည်းနည်းနည်းနှစ်မျိုးကိုမင်းတို့မကျင့်သုံးနဲ့မိစ္ဆမပရိပိဒတထဂရဏအပိတံဗုဒ္ဓအလဲအလတ်နည်းအလဲအလတ်နည်းဆိုတာကဘာပြောတာလဲဆိုတော့အလိုက်သိအရာသိအမှန်အကန်အတိုင်းဉာဏ်ကိုလွှာသုံးတဲ့နည်းဟုတ်တယ်မဟုတ်လားအမှန်အကန်အတိုင်းညံကိုလွှာပြီးတော့သုံးတဲ့နည်းနဲ့မင်းတို့ကျင့်သုံးပါငါဖះလည်းအဲ့ဒီအတိုင်းကျင့်သုံးခဲ့လို့အခုလို့ဖះဖြစ်လာခဲ့တာဟိုးသိတ္တတမင်းသားဘဝတုန်းကအာယုံငါးပါးကာမဂုဏ်တရားတွေငါပြည့်ဝခံစားခဲ့မှုတာပဲဘာမှမထူဘူးဥရဝိလာတော်ရမှာ6နှစ်တိုင်တိုင်ပြင်းထန်တဲ့အကျင့်တွေငါကျင့်ခဲ့မှုတာပဲဘာမှမထူဘူးနောက်ဆုံးကြတော့မှအဲ့ဒီနည်းနှစ်နည်းလုံးကိုမသုံးမဲနဲ့နောက်အပင်မခံတဲ့အချိန်မှာပင်မခံမဲဟောလျှော့တဲ့အချိန်မှာလျှော့မဲအလိုက်တဲ့အရာတင်လေးကျင့်သုံးပြီးတော့ဉာဏ်ကိုလွှာသုံးတဲ့နည်းဒါကတော့စကားဖြစ်ပြောတာပေါ့လေအဓိကကတော့ဗာလေဉာဏ်ကိုထက်မြက်အောင်ပြုတ်ပြီးတော့အတိတရားတို့အောင်လုပ်တဲ့နည်းနဲ့ကျင့်သုံးလိုက်တဲ့အခါကျတော့မှငါဖျားသည်သစ္စာတရားသစ္စာလေးပါးကိုထုတ်ထင်ပြီးတော့သိခဲ့ပါတယ်တဲ့ဟုတ်တယ်မဟုတ်လားကိလေသာတရားကိုလည်းကောင်းစွာပယ်တတ်နိုင်ခဲ့ပါတယ်တဲ့เนาะအဲ့ဒီတော့အဲ့ဒီနည်းကမြတ်စွာဘုရားသခင်ကရမကြီးကဘယ်လိုနာမည်ပေးလဲမိဇ္ဈိမပရိပဒာနည်းမိဇ္ဈိမပရိပဒာနည်းဆိုတာကအပင်မခံသိရင်ခံရမှာပဲဟုတ်တယ်မဟုတ်လားအပင်မခံသိရင်ခံရမှာပဲအာယုံကိုခံစားသိရင်ခံစားရမှာပဲပုံသေးမဟုတ်ဘူးနော်အပင်မခံသိရင်လည်းခံရမှာပဲမိဖဲနေသိရင်လည်းနေရမှာပဲမစားဘဲနေသိရင်လည်းစားရမှာပဲစားသိရင်လည်းစားရမှာပဲကျင်းတဲ့ပုံစံတပုံစံနဲ့ပုံသေးကြီးမှတ်လို့မရဘူးနော်အပင်မခံသိရင်ခံရမယ်မခံသိရင်မခံရဘူးဟာဒီနေ့ကိုနိုင်ဝဲလောက်ထိုင်နေထိုင်လို့အစင်ပြေနိုင်ဝက်လောက်ပဲထိုင်မယ်အတဏိုင်လောက်အစင်ပြေတဏိုင်လောက်ထိုင်မယ်နှစ်နိုင်အစင်ပြေနှစ်နိုင်ထိုင်မယ်သုံးနိုင်အစင်ပြေသုံးနိုင်ထိုင်မယ်လေးနိုင်ငါးနိုင်တရက်နှစ်ရက်မစားဘဲထိုင်သင့်ထိုင်မယ်မေးဘဲထိုင်သင့်ထိုင်မယ်ဒါပေမဲ့မစားဘဲထိုင်မှမေးဘဲထိုင်မှရေလို့ပုံသေးကြီးသတ်မှတ်လို့ရလားမရဘူးဒီလိုတော့မရဘူးတဲ့နော်စားသင့်ရင်စားမြတ်စွာဘုရားသခင်ကရမယာကြီးသေးပါလေနော်ဖျားဖြစ်ခံနီးမှာအာဟာရအတွေ့ဆုံးကထွက်ပြီးတော့အာဟာရတွေသုံးဆောင်တော့မှခန္ဓာကိုယ်ကညာရည်ညာသွေးတွေတက်လာတာမဟုတ်လားအာဟာရမသုံးဆောင်ဘဲနဲ့6နှစ်တန်းတဲ့ကျင်တုံးကညာရည်ညာသွေးတွေတက်ရလားတပ်ပေတတ်တာအာဟာရထိတိကဒီလိုဆိုရတာကိုစားသိရင်စားရမယ်ကောင်းတာလည်းစားသိရင်စားရမယ်ဒါပေမဲ့အလွန်ကြုံလည်းမစားနဲ့ဒီလိုမဟုတ်လားကောင်းတာစားသိရင်စားရမယ်ခန္ဓာကိုယ်နဲ့အာဟာရပြည့်စုံအောင်စားသိရင်စားရမယ်ဒါပေမဲ့အလွန်ကြုံတော့မစားနဲ့ကပ္ပတာကိုတိုင်းတော်စားအစင်းနဲ့ပတ်သက်လို့ကြီးသိရင်ကြီးရမယ်ဒါပေမဲ့လို့ကိရိတာမဖြစ်အောင်ကြီးဒီလိုနော်အထိန်လေးနဲ့ကြီးသိရင်ကြီးတော့ကြီးရမယ်မကြီးလို့မရဘူးမျက်စိဆိုတာကြီးဖို့ထားတာဒါပေမဲ့လို့လည်းပဲမဖြစ်ရမလဲကိရိတာမဖြစ်အောင်ကြီးအိန္ဒိတွေကိုထိန်သိမ့်ထားဘာနဲ့ထိန်မလဲတတိနဲ့ထိန်သိမ့်ထားဒီလိုမလားအတန်နဲ့နားမထောင်ပါဘူးလားနားထောင်ပါမလားသာထားပါမယ်တရားထိုင်နေတဲ့အခါမှာပေါင်းခြင်းမှာဘာသာမှမရှိစေနဲ့မြတ်စွာဘုရားကဒီလိုပြောထားတာမရှိဘူးအသာပေါင်းခြင်းမှာဘာသာမှမရှိစေနဲ့ဆိုတာကတမထသမားတွေအတွက်ပြောထားတာ
ဟုတ်တယ်မဟုတ်လားဝိပဿနာသမားအတွက်ကတော့ဒီလိုမဟုတ်ဘူးအတန်ကြားခြင်းကြားမကြားခြင်းနေဒါပေမဲ့အဓိကကပါလေအဲ့ဒါနဲ့ပတ်သက်လို့ကိရိတာမဖြစ်အောင်တတိနဲ့ထိသမ္မာတတိနော်သမ္မာတတိသမ္မာဝါယာမသမ္မာသမာဓိသမာဓိမဂ်ကဘယ်နဲ့ပါလဲ၃ပါးသမာဓိမဂ်က၃ပါးနဲ့ထိပြီးတော့ကြည့်ရင်ကြည့်သိတာကြည့်ရမယ်နားထောင်သိတာနားထောင်ရမယ်ရှုသိတာရှုရမယ်စားသိတာစားရမယ်ထိတွေ့သိတာထိတွေ့ရမယ်တွေးသိတာတွေးရမယ်ဒါပေမဲ့လို့အဲ့ဒီအာယုံ၅ပါးနဲ့ပတ်သက်လို့အဲ့ဒီလုံငန်း6မျိုးနဲ့ပတ်သက်လို့မြတ်စွာဘုရားမှာမူတစ်ခုတော့ချပေးထားတယ်တမ္မာတတိဖြစ်ပါစေတမ္မာဝါယမဖြစ်ပါစေတမ္မာတမာဓိဖြစ်ပါစေဒီလိုမဟုတ်လားပါတယ်လေတမ္မာတတိဖြစ်ပါစေတမ္မာဝါယမဖြစ်ပါစေသမ္မာသမာဓိဖြစ်ပါစေနော်အဲ့ဒီ၃မျိုး ਨੇ ပြည့်စုံမယ်ဆိုလို့ရှိရင်တော့မင်းတို့ကြည်ကျင်တာကြည်ကိစ္စမရှိဘူးကြည်ကျင်တာကြည်ဆိုမဲ့ဒီ၃မျိုး ਨੇ ထိန်းထားပြီဆိုမှတော့လွတ်လွတ်စပယ်ကြည်မလားထင်းထင်းသင်းသင်းကြည်မလားလွတ်လွတ်စပယ်စားမလားထင်းထင်းသင်းသင်းစားမလားလွတ်လွတ်စပယ်နေမလားထင်းထင်းသင်းသင်းနေမလားဘာဖြစ်လို့တော့သမ္မာသမာဓိသမ္မာဝါယမသမ္မာတတိဒီ၃မျိုး ਨੇ ချုပ်ထားတာကိုအဲ့ဒီသုံးမျိုးနဲ့ဘမချုပ်ထားမှလည်းလို့မေးတဲ့အခါကျတော့မျက်စိဆိုတဲ့အိန္ဒိရီမှာချုပ်ထားမယ်။နားဆိုတဲ့အိန္ဒိရီမှာချုပ်ထားမယ်။နှာခေါင်းဆိုတဲ့အိန္ဒိရီမှာချုပ်ထားမယ်။လျှာဆိုတဲ့အိန္ဒိရီမှာချုပ်ထားမယ်။ကိုယ်ကာယဆိုတဲ့အိန္ဒိရီမှာချုပ်ထားမယ်။မနောဆိုတဲ့အိန္ဒိရီမှာချုပ်ထားမယ်။ထိမ့်ထားမယ်။အထိတ်ဘယ်နှမျိုးလဲ ?6 မျိုး။နေရာဘယ်နှမျိုးလဲ ?6 နေရာ။ဘာနဲ့ထိမ့်?တမဝါယမ၊တမတတိ၊တမသမารီဒီသုံးမျိုးနဲ့ထိမ့်ထားတလုံး90ပဲဟုတ်တယ်မဟုတ်လားအဲ့တော့ဘုန်းကြီးတို့ပြိတ္တတွေလည်းတရားရှိမှတဲ့အခါမှာဒီလုံး90သုံးမျိုးတော့ပါပါစေနေရာ6မျိုးလုံး90သုံးမျိုးနော်ကောင်းပြီအဲ့ဒီလိုထိုင်တဲ့အခါကျတော့မြတ်စွာဘုရားသခင်ကတော်မြတ်ကြီးကတမဝါယမတမသတိတမသမာဓိနဲ့ဒီလုံးနေရာ6မျိုးမှာထိုင်တဲ့အခါကျတော့ကိရိတမဝင်အောင်ထိခိုင်းတာလားအမှန်သိအောင်ထိခိုင်းတာလားတမ္မာအဖြစ်တော့ကိရိတာမွင်စင်နဲ့ဒီလိုပြောတာပေါ့နော်ကိရိတာမွင်စင်နဲ့ဆိုတော့အခုနောက်တော့ပုံကိုယ်တွေကဘယ်ကိရိတာကိုသူတို့ကအဓိကထားပြီးတော့တတ်တော့မြတ်စွာဘုရားကတဏှာကိုအဓိကထားတတ်တာလားအဝိဇ္ဇာကိုအဓိကထားတတ်တာအဝိဇ္ဇာမတူဘူးနော်တပ်ပုံတန်ဤမတူဘူးကျန်တဲ့ပုံကိုယ်တွေကတဏှာကိုအဓိကထားတတ်တာတတ်တဲ့အခါကျတော့လေတပ်ပုံတန်ဤမှန်လားတဏှာကိုသွားပြီးတော့အဓိကထားတတ်လို့ကတော့ဘယ်တော့မှမမှန်ဘူးပဲနီးနဲ့တတ်တမှန်ကိုမမှန်ဘူးဟုတ်တယ်မဟုတ်လားပဲနီးနဲ့တတ်တရကုန်မရဘူးနော်သူတို့တတ်တဲ့နီးကကောအဲပဲနီးနဲ့တတ်တမရဘူးဆိုတဲ့အပေါ်မှာနီးကိုကမှားနေတာဆိုတော့ဘလို့မှသူတို့ရဲ့တဏ္ဍမှာကိလေသာမသိဘူးနော်ဒါပေမဲ့ဘုရားရှင်ကရမကြီးတရားထုတ်နေတဲ့အချိန်ဥရဝေလတော်မှာအာလာရကာလမားတို့လိုယသိကြီးတွေဥဒကရမပေါ်တာတို့လိုယသိကြီးတွေမရှိဘူးလားရှိလားသူတို့ကြတော့မျက်စိနာတော့လျှာကိုစိတ်ကိုသူတို့ကခုနပြောတယ်တမ္မာတတိတွေရှိတယ်တတိတွေရှိတယ်ဝရိယတွေရှိတယ်တမ္မာတွေရှိတယ်တမ္မာတော့မဖြစ်ဘူးတတိတော့ရှိတယ်တမ္မာတော့ဖြစ်တယ်ဝရိယတော့ဖြစ်တယ်တမ္မာတော့ဖြစ်ရလားမဖြစ်ဘူးအဲ့ဒါလို့တမ္မာမဖြစ်ဘူးဆိုတာဘာဖြစ်လို့မဖြစ်တာလဲလို့မေးတဲ့အခါကျတော့တမ္မာဖြစ်လောက်တဲ့နိလန်သူတို့သိမထားဘူးဟုတ်တယ်မဟုတ်လားဒီတော့ဒီနေရာမှာဖြတ်ပြီးတော့ပြောလိုက်မယ်ဆိုရင်ဘယ်လိုနည်းနဲ့မိမိတို့ရဲ့တဏ္ဍမှာတတိကဲရင်တမ္မာဖြစ်မလဲဘယ်လိုနည်းနဲ့တတိကဲရင်တမ္မာမဖြစ်ဘူးလဲဒါလည်းနားလည်ထားဖို့လိုတာပေါ့နော်တမ္မာဖြစ်မှမိစိမပြိပဒါဖြစ်မယ်ဘာဖြစ်လို့တော့ဘုန်းတော်ပရိသတ်တွေဓမ္မစကြာမှာပါဠိလေးဆိုကြည့်လိုက်တော့ဘယ်လိုဆိုမလဲမိစိမပရိပဒတထာဂတိနာအပိသံဗုဒ္ဓသကုဂရဏိညာနာဂရဏိဥပသမယအပိညာယသံဗုဒ္ဓယနိဗ္ဗာန်ယသံဟောတတိဒီလိုမလားအယမေဝရိယောထေကိကောမကောတမ္မာဒိဋ္ဌိတမ္မသင်္ကပ္ပတမ္မာဝါစာတမ္မကမ္မန္တောတမ္မာဇီယောတမ္မာဝါယမောတမ္မတတိတမ္မသမာဓိတမ္မာလေးတွေပါတယ်နော်တမ္မာဆိုတဲ့စကလုံးလေးတွေမြတ်စွာဘုရားတကုတ္တကထည့်ပြီးတော့မောဘူးလားဟောလားအတိဘယ်မဲ့အလကားဟောထားတာမဟုတ်ဘူးနော်မိစိမပရိပရာဖြစ်ဖို့ဆိုလို့ရှိရင်
မှန်ကန်တဲ့အတိတ်တခုရှိရမယ်။ဘာကိုသိရမလဲဆိုရင်ယုတ်ကိုယုံမှသိရမယ်နာမ်ကိုနာမ်မှသိရမယ်အဲ့ဒီအတိတ်သိမှတန်မာဖြစ်တယ်။အဲ့ဒီအတိတ်မသိဘဲနဲ့ပုဂ္ဂိုလ်တ attva လုံးသိနေရင်တန်မာဖြစ်ရလား။အခုနောက်တော့အာလာရကာလမတို့ဥဒ္ဒကရမပွန်တာတို့ဆိုတဲ့ယသိကြီးတွေကတတိတော်မရှိဘူးလား။တမာတိလည်းမရှိဘူးလား။တန်မာဖြစ်ရလား။ဘာဖြစ်လို့မဖြစ်တော့သူတို့ကပုဂ္ဂိုလ်တ attva ကိုပဲကြည်နေတာကိုနော်ပညာအယုံကိုပဲကြည်နေတာကိုပရမအယုံကိုသူတို့သိရလားမြတ်စွာဘုရားကပရမအယုံကိုသိတဲ့အခါကျတော့ပရမအယုံဆိုတဲ့ယုံနာခန္ဓာဒါကိုကြည်လိုက်တဲ့အခါကျတော့ယုံနာခန္ဓာဒီပုဂ္ဂိုလ်တ attva ဟုတ်ရလားဘယ်ပုဂ္ဂိုလ်ပုဂ္ဂိုလ်တ attva မဟုတ်တယ်လို့ပုဂ္ဂိုလ်တ attva ပိုင်တဲ့ပစ္စည်းလားပုဂ္ဂိုလ်တ attva ပိုင်တဲ့ပစ္စည်းမဟုတ်တယ်လို့ပုဂ္ဂိုလ်တ attva နဲ့ဆိုင်သလားဖိုင်းတော့ပြိတ္တတွေမှာယုံနာမရှိဘူးလားရှိပါတယ်ဖိုင်းတော့ပြိတ္တတွေဒီပလင်ယုံနာယုံနာသည်ကိုငါလားယုံနာသည်ငါပိုင်ပစ္စည်းလားယုံနာသည်ငါနဲ့ပတ်သက်တဲ့ပစ္စည်းလားဘာမှမဟုတ်ဘူးဟုတ်တယ်မလားယုံနာကယုံနာပဲဘယ်လိုနဲ့မှပတ်သက်ဘူးပတ်သက်တယ်ဆိုရင်ဘာဖြစ်သွားလဲဒိဋ္ဌိငါနဲ့ပတ်သက်တယ်ဆိုတဲ့အမြင်ရှိရင်ဒိဋ္ဌိအဲ့ဒီဒိဋ္ဌိနောက်မှာဘယ်လိုလာလဲစောစောကပြောခဲ့တယ်တဏှာလာတယ်ဒေါသလာတယ်မာနလာတယ်ဒီလိုမဟုတ်လားဒီဒိဋ္ဌိဘာကြောင့်ဖြစ်တယ်လဲယုတ်ကိုယုံမှမသိလို့နာမ်ကိုနာမမသိလို့မသိတာဘယ်သူတော့ဟောအရင်ကပင်ရင်းမူလကဘယ်လိုလဲအဝိဇ္ဇာဖြစ်တဲ့အတွက်ဒီအဝိဇ္ဇာကိုအရင်ဆုံးမတတ်ဖက်နဲ့ကျန်တဲ့ကိရိတာသိကိုမသိဘူးမဟုတ်ဘူးလားအဲ့ဒါကြောင့်မလို့မြတ်စွာဘုရားသခင်ကရမကြီးကမင်းတို့တဏ္မာဖြစ်ဖို့ကိုအရင်ကြည့်အောင်ဟောရတယ်လေတဏှာဖြစ်ဖို့ကျင့်စရာဘာပြောတာလဲလို့မေးတော့အမှန်တမ်းသည်ယုတ်ကိုယုံမှသိအောင်လို့နာမ်ကိုနာမသိအောင်လို့ဒါပဲလုံရင်ချုပ်လိုက်တော့ဟုတ်တယ်မို့လားအဲ့ဒါမိစိမပရိပဒလမ်းစဉ်ပဲယုတ်ကိုယုံမှသိရမယ်နာမ်ကိုနာမသိရမယ်အဲ့ဒါသတ္တမဖြစ်တယ်တဏှာဖြစ်ရင်တတိကလည်းတဏှာတမာတိကလည်းတဏှာပညာကလည်းတဏှာအကုန်လုံးတဏှာတွေကြီးပဲမှန်ကန်တဲ့အတိတွေရသွားလို့ရှိရင်အဲ့ဒီလမ်းစဉ်မှန်မှန်မို့လားမှန်သွားလားအဲ့ဒါအဲ့ဒီလမ်းစဉ်သာအမှန်တရားကိုသာသိမယ်ယုတ်ကိုယုံမှသိမယ်နာမ်ကိုနာမသိမယ်ဖြစ်တာကိုဖြစ်မှသိမယ်ပြတ်တာကိုပြတ်မှသိမယ်ဆိုလို့ရှိရင်ဘုံတော်ပရိသတ်တွေအာယုံ၅ပါးကိုခံစားတဲ့ပုဂ္ဂိုလ်ကလည်းဒီအမှန်တရားကိုအမှန်တရားတိုင်းသာသိမယ်ဆိုလို့ရှိရင်ခံစားခြင်းကြောင့်ဘာပြဿနာရှိလဲဘာမှပြဿနာမရှိဘူးအဲ့ဒီအာယုံ၅ပါးကာမဂုဏ်တရားကိုနော်အာယုံ၅ပါးကိုနော်ကာမဂုဏ်တရားဆိုတာကကာမဖြစ်ဖို့အတွက်အာယုံခံစားတဲ့ပုဂ္ဂိုလ်တွေအတွက်သုံးတဲ့စကားလုံးနော်ဖယားယဟနာတွေကြတော့ကာမဂုဏ်လို့မသုံးတော့ဘူးအာယုံ၅ပါးဒီလိုမဟုတ်လားဖယားယဟနာတွေလည်းပဲမြတ်စွာဘုရားသခင်ကရမကြီးသိမလဲရင်ပြိဋ္ဌိမဆံဃာနည်းရပိုင်းအတွက်မှာအင်မတန်အရသာရှိတဲ့ဝက်ပြိုသာဟင်းမသုံးဆောင်မလားသုံးဆောင်လားဒါလည်းအာယုံဝဲမလားဘာအာယုံလဲအရတအာယုံဒီလိုမဟုတ်လားအစင်းနဲ့ပတ်သက်လို့ရှင်းနေတယ်အဲတွေးတိဇာနဲ့ပတ်သက်လို့ရှင်းလည်းပဲကပလာသင်္ကန်းကြီးတွေအဖို့တသိန်းထိုက်တဲ့ကပလာသင်္ကန်းကြီးသင်္ကန်းကြီးတွေမြတ်စွာဘုရားမယုံဘူးလားယုံလားယုံခဲ့တာပဲနော်ဒီခေတ်မှာဒီလောက်တန်ဖိုးရှိတဲ့သင်္ကန်းဘယ်လို့မှမယုံဘူးဆရာဇီဝကကလှူခဲ့လို့အဖို့တသိန်းထိုက်တဲ့သင်္ကန်းကြီးမြတ်စွာဘုရားယုံခဲ့တယ်ဒါပေမဲ့ကိရိတာဖြစ်လားဘာဖြစ်လို့မဖြစ်တယ်လဲသံမာအမှန်နဲ့သူသိထားတာကိုဟုတ်တယ်မလားအဲ့တော့အမှန်နဲ့သိထားတဲ့ပုဂ္ဂိုလ်သည်အာယုံ၅ပါးခံစားခြင်းကြောင့်လည်းပဲကာမဒုက္ခလေးကနိရောဓဖြစ်သလားဖြစ်ဘူးအဲ့လိုမဖြစ်တဲ့လို့အမှန်နဲ့သိတဲ့သိထားတဲ့ပုဂ္ဂိုလ်အမှန်နဲ့သိအောင်ကြိုးစားနေတဲ့ပုဂ္ဂိုလ်သည်မစားဘဲမတောက်ဘဲနိုင်ပေါင်းများစွာရက်ပေါင်းများစွာမိဖဲနဲ့တရားအထုံနေကောအတ္တကိလေသာနိရောဓဖြစ်လားဖြစ်ဘူးဘာဖြစ်လို့တော့အမှန်နဲ့သိလို့အဲ့ဒီတော့လုံရင်ချုပ်လိုက်တော့ပါလေအမှန်တမ်းသိဖို့ကအဓိကဗါရလေအမှန်တမ်းမသိဘဲနဲ့တနေ့ကိုတနေ့ကတရားထိုင်တော့ကောမိစင်မှာပြฏิပဒါဖြစ်မလားစဉ်းစားကြည့်နော်အမှန်တမ်းမသိဘဲနဲ့ကျင့်စဉ်မမှန်ဘဲနဲ့တနေ့ကိုတနေ့ကတရားထိုင်တော့ကောမိစင်မှာပြฏิပဒါဖြစ်လားဖြစ်ဘူးအမှန်တမ်းသာသိမယ်ဆိုလို့ရှိရင်나이ဝဲထဲထိုင်ကောမိစင်မှာပြฏิပဒါမဖြစ်ဘူးလားဖြစ်လားတဏှာဤတဲ့ထိုင်ကောမိစိမပရိပရာမဖြစ်ဘူးလားဖြစ်လားသို့တော့ကိုယ့်ကိုယ်ကိုညာတာမယ်ဆိုရင်တော့တဏှာနဲ့ညာတာမယ်ဆိုရင်တော့ဘာနည်းဖြစ်သွား
Kama duka ni yaga ni yoga ni me biwula pi tamla. Toja yili ta tao lai. Toja moli ta sa lai. Toja nyau nyali ta pi de ta pi lai. Ari lo koko ko nyata de to bom yune ni yene. Poino brita di. Ma gama mla. Ari lo nyata da ko ka blune nyata ro. Tana ne nyata da pi de dwe. Tana ko shiran din bi do ato yin le be. Ma gana ni la. Me pi bu. Magane, Yona Kanago, Mammy Bene, Hadugara Guajuza, Bazan Atoma, Masabe Atome, Maybe Atome, Denego Atome, Suviano Leve, Amanda Madi, eh? Mizima Bribra Pimla, Pani Be Pimle, Adagilabran Yoga Nibe Pima, Bo, Tilomala, Tilosoya, Apema Kanya Makanyanga Digala, Amadiboga Digala. Mashuji Mabyanyanga Digala, Madibuga Digala Ayung Abago, Ayung Abago, Kazajan Makazajanga Digala, Amadibuga Digala Amadibuga Diga, Amanda Ditame so ye, Point of Brita Dino, Diatane Kama, Yogole Yomadi Men, Nangole Namadi Me, Pibia Gole, Pibia Madi on the Josa Name so ye, no, Gizam Shibabu, Moli Valile Salu Yavare. Hadamala, Molly Valitaza Gizamishi Babu no, Tabi Madinia Mara Bafiamale, Amano, Tiamat, Tibila, Tibila, Tinibila, Madi deno Masabaneo, Tieno Saba, Gizamishi Babu no, Arajamolo, Adigaga, Tanai, Nanai, Donai, Lina, Ingana, Denigolo, Dinalo, Ato Chia, Digala, Amadibuga Diga. Ayung abari ko khanda buga digala, amadi buga digala, amadi mezrochi. Ayung abar khanda le kamado kani yoga ni mepchedalu, no? Amadi mezrochi ye pimye thanda atochi nyale kamado ka adagila brani yoga pila mepchepu. Aido amada di tham mezro ayung abar khanda chi nyale be kiri tham mepche atu khanda re de. Amada di dame the loching, Pimitana ato genio leve, Gridam baby out to ato tate, a lady, a yade, parade, Agunarunga, Nabadunga, a lady yadi nidora mola, a lady yadi nidora demishimula shinola, a point of breathe leve, no, Adagilabran yoga, Piemala, Kamadugan yoga, Piemala, two emily bane, a diga gaba, Piepole. Amadi Boga Digaba, Amada di Mesrojia, Aguna Dadia Nagetu, no? Adesha Gwen Yadalu, Point of Brita di Lebe, Di Loga Jima Lunyan Chana Yapita Tege, Ninja Mugo, Eka Mucha, Miana Mula Yanela, Yane Mare, Eridoma Mamadi de Yeno, Ninja Mujane Mamla, Arajam Mandi on Lopo da Digaba, Hadamula, Arajam Mandi on Lopo Dre. No, Adiga Bas, who has a gaggle with chicken, beat a point of breed that eleven. No, Mibiro yet Dadama, she de Yok de Yan, Nadia, Tabawa de Yadi, Druga, Pide, Pide, Pipia, Badisale, eh, Doga this other at the Baba de Yadi go, Dio, Josa Java, Dio, Josa, beat of Twajam with Luci, Adagilabran Yoga Lule, Makone Mabu, Kamadu Ganigan Yoga Lule, Makone Mabu, Ega Mocha, Nipan Sure, and Yinda. Jabari me lo the bopa pito ke alo taru kola ja. Yene po nai. Yene po nai. Ajo no do de zu. Yelo ato ato. Dana kudo. Tila kudo. Bhavana kudo. Sashido, Atudu do, Kudoro yi, Apobagago, Sheshe bawa, Yakubawa, Do Sajagono, Ami apa, Abo abwa, Sayadama, Satayue, Alono, Pogo Bondo a, Amya bewe bago yi, Mia ya yue, go say nepia, jama jadi, chanda jadi, pija bazi gondo.